ဘဝမချမ်း channel လေးကိုကြည့်ရှုအားပေးကြတဲ့ညီကိုမအားလုံးမင်္ဂလာပါဒီနေ့တော့ဩဂတ်စ်လ15ရက်နေ့ရဲ့နောက်ဆုံးရအာဂဇာတရင်လေးတွေကိုတင်ဆက်ပြီတော့မှာပါ ပထမဆုံးသတင်းတစ်ခုကိုကြည့်ရမယ်ဆိုရင်တော့ခူးလက်ရှိအာဆင်နယ်အသင်းရဲ့ကိုဒမားဖိဒူအီမီလီယာနိုမာတီနာကတော့ lambda 2020 2021ဘောလုံးရာသီမှာအသင်းရဲ့နံပါတ်1ကိုဒမားဖိဒူကစားသွွားလို့ကြောင်းပြောဆိုခဲ့တဲ့သတင်းပါ။အသက်28နှစ်အရွယ်ရှိပြီဖြစ်တဲ့အာဂျင်တီးနားသားဖြစ်သူမီလီယာနိုမာတီနာကတော့ပြီးခဲ့တဲ့ match လကားမှာ Brighton အသင်းနဲ့ပွဲစဉ်မှာအာဆင်နယ်အသင်းရဲ့နံပါတ်1ကိုဒမားဖိဒူလီနိုကဒဏ်ရာရရှိခဲ့တာကြောင့်လူစားဝင်ကစားခဲ့ရတာနဲ့နောက်ပိုင်းပွဲစဉ်တွေမှာတော့လက်စွမ်းပြသပြီးထနိုင်ခဲ့ပါတယ် ဒါပြင်၎င်းအသက်28နှစ်ရွယ်ကိုဒုမာဖြစ်သူကတော့အာဆင်နယ်အသင်းကိုအဖီဖလာရရှိအောင်ဆွန်းဆောင်ပြီထားနိုင်တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့တောင်ချာနေ့ကဖော်ပြခဲ့တဲ့သတင်းတွေအရတော့အာဆင်နယ်အသင်းကတော့၎င်းတို့ရဲ့ကိုဒုမာဖြစ်သူလီနူကတင်ယာကပြောင်းလဲတက်တာလာခဲ့ပြီဖြစ်ပြီးအသင်းရဲ့လေ့ကျင့်ရေးခွင်းအစီအစဉ်တွေကိုပါမကြခင်မှာပူပေါင်းနိုင်တော့မှာဖြစ်ကြောင်းပြောဆိုမှုတွေတော့ရှိထားခဲ့တာပါ။ ဒါကြောင့်နံပါတ်1ကိုသုမာဖြစ်တဲ့လီနိုသားပြန်လေခင်ဗျာကတက်တာလာပြီးတော့အတင်းတွက်ကစားပြနိုင်ခဲ့မှာဆိုပါကအခုလက်ရှိဒုတိယဦးစားပေးကိုသုမာဖြစ်သူမာတီနက်ကတော့အတင်းကနေထွက်ခွာဖို့ပြင်ဆင်နေတာဖြစ်ကြောင်းလေဒေးလီမီကဖော်ပြထားပါတယ် အ Argentine ကူးသမားဖြစ်သူ Emiliano Martinez ကတော့စပိန်သင်းသားတစ်တော်ဖြစ်တဲ့ Marca နဲ့ပြောဆိုမှုပြုလုပ်ခဲ့ပါတယ်။အခုလိုလိုတဲ့ကူးသမားဖြစ်သူ Martinez ကိုခေါ်ယူကြည့်နေတဲ့ Europa ক্লাব တွေကစိတ်အတင်းမကရှိကြောင်းနဲ့ LaMene တီကမှ၎င်းသာ Arsenal တွင်မှနံပါတ်1နေရာနဲ့ပွဲထွက်ကစား권များရှိခဲ့ခြင်းမရှိဘူးဆိုပါကအသင်းကနေအများဆုံးထွက်ကွာသွားဖို့အတွက်စီစဉ်ထားကြောင်းပြောဆိုမှုတွေပြုလုပ်ထားခဲ့ရတယ်ဖြစ်ပါတယ်။ အာဆနေဒီမှာတော့ဒုတိယဦးစားပေးကုဒုမာအဖြစ်နဲ့ရှိနေတဲ့ကုဒုမာအဖြစ်သူအီမီလီယာနိုမာတီနာကတော့ပြီးခဲ့တဲ့ပွဲစဉ်တွေတုန်းကတကယ်ကိုအထင်ကြီးပွေရလက်စွမ်းကြီးပြသပေးတာနိုင်ခဲ့တာဖြစ်လို့လာမည့်နှစ်ဒီမှာတော့ PSG တောင်မကတခြားក្លဲအသင်းတွေကလည်းခေါ်ယူဖို့အတွက်ချိတ်ဆက်မှုတွေပြုလုပ်ထားတာပြေကြောင်းသတင်းတွေကပေါ်ပြထားတာလည်းဖြစ်ပါတယ်။ဒါကြောင့်ကုဒုမာအဖြစ်သူမာတီနာကတော့လာမည့်နိုင်ငံပြိုင်ပွဲဒီမှာအာဂျင်တီးနားအသင်းရဲ့နံပါတ်၁ကုဒုမာနေရာကိုရရှိနိုင်မှုတွေအတွက်ဥရောပအသင်းကြီးတခုခုမှာတော့နံပါတ်၁ကုဒုမာအဖြစ်ပွဲထွက်ကစား권ရရှိဖို့လိုအပ်နေတာလည်းဖြစ်ပါတယ်။ ဒီခွင့်ရီကိုရရှိအောင်အုံချချနေတဲ့ကုသမာဖြီသူကတော့လာမင်းနေ့မှာအာဆင်နယ်တင်းရဲ့နီပြဖြီသူအာတီဒါကတော့၎င်းကိုနံပါတ်1ကုသမာဖြီပွဲထွက်ခွင့်မပေးဘူးဆိုပါကအတင်းကနေထွက်ခွာဖို့အတွက်ဖြင့်ဆင်ထားတာ啊ဆိုပြီးတော့၎င်းကတော့မာကာတင်းစားကိုပြောဆိုခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်အမှန်တကယ်ပဲနီပြဖြီသူမီခဲအာတီဒါကလီနိုတဲ့ဒီကုသမာကိုနံပါတ်1နေရာမှာဦးစားပေးပွဲထွက်ခွင့်ပေးမလားဆိုတာတော့စောင့်ကြည့်ဖို့ကောင်းနေခဲ့တာပါ။ နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်လို့ရှိရှင်တော့ဘာစီလိုနာအသင်းရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေကကလပ်အသင်းမှာနီးပြတ်တဲ့ခံအပို့တွေစတင်လှုပ်ရှားမှုတွေကိုပြုလုပ်လာကြပြီဖြစ်ကြောင်းပြောဆိုခဲ့တဲ့သတင်းမှမင်းညကကစားခဲ့တဲ့ချန်ပီယံလိကွာတာဖိုင်နယ်ပွဲစဉ်မှာဘာစီလိုနာအသင်းကတော့ဘိုင်ယန်မြူးနစ်အသင်းကို2-1 8-1ဆိုတဲ့ရလဒ်နဲ့ရှုံးနေပြီးတော့ကွာတာဖိုင်နယ်ကိုနေ့လှည့်ထွက်လာခဲ့ရပြီလည်းဖြစ်ပါတယ်။ ဒါကြောင့်ဘာစီလိုနာအသင်းကတော့မနိညာကပွဲစဉ်မှာနီးပြအပါဝင်ကစားသမားများစွာကလည်းလိုအပ်ချက်နေရှိနေတယ်လို့ကလပ်အသင်းရဲ့နီးစနစ်ကစားဘုံကအကောင်းဆုံးကြည့် miş တာကြောင့်နီးပြဖြစ်သူအီဆက်ဒီယန်ကိုလာမယ့်နေ့ဒီမှာထုတ်ပြရတော့မှာလည်းဖြစ်ပါတယ်။ဒါကြောင့်၎င်းနီးပြရဲ့နေရာကိုအစားထိုးနိုင်မှုအတွက်၎င်းတို့ရဲ့ကန်တွင်ကစားသမားဟောင်းကြီးဖြစ်သူနယ်သာလန်နိုင်ငံနီးပြရော်နယ်ကိုမန်အပါဝင်စပါအသင်းရဲ့နီးပြဖြစ်သူပူချက်တီနိုတို့ကိုပါပြင်မဲ့ထားလာပြကြောင်းသတင်းတွေကတော့ဖော်ပြထားပါတယ်။ ESPN သတင်းစာရဲ့ဖော်ပြချက်အရတော့ ဘားစီလိုနာအသင်းရဲ့ဩဂရဖြစ်သူဘာတိုမီယူကတော့လာမင်းနေ့မှာနီးပြဖြစ်သူကိုအဓိကပြောင်းလဲသွားမှာဖြစ်ကြောင်းပြောဆိုမှုတွေပြုလုပ်ထားတာဖြစ်လို့ကလပ်အသင်းကတော့ကစားသမားခေါ်ယူမှုတွေကိုများစွာချိန်ဆနေရတာလည်းဖြစ်ပါတယ်။ဘားစီလိုနာအသင်းရဲ့ကစားသမားဟောင်းဖြစ်သူရော်နယ်ကူမန်ကတော့1989ခုနှစ်ကနေ1995ခုနှစ်ထိဘားစီလိုနာအသင်းမှာကစားပေးခဲ့သူဖြစ်ပြီးအသင်းအတွက်ပွဲပေါင်း254ပွဲဒီကစားပေးထားတာက83ဂိုးဒီသွင်းယူပေးထားနိုင်ခဲ့တဲ့ကစားသမားဟောင်းကြီးတစ်ယောက်လည်းဖြစ်ပါတယ်။ ဒါပြင်၎င်းကစားသမားကတော့ဘာစီလိုနာအသင်းနဲ့1999ခုနှစ်ကယူရိုပီးယန်ကပ်အပါအဝင်ဘာစီလိုနာအသင်းရဲ့ကစားသမားဘဝတခြားလုံးလာတော့လာလီဂါဖလား၅ကြိမ်နဲ့ကုပါဒေရီဖလား2ကြိမ်တို့ကိုပါရရှိပြီးတော့အသင်းမှာအောင်မြင်တဲ့ယာသည်တွေကိုဖျက်သန်းနိုင်ခဲ့တာလည်းဖြစ်ပါတယ်။ဒါပြင်1998ခုနှစ်နဲ့2000ခုနှစ်အကြားမှာတော့ အခုလတ်ရှိနယ်သာလန်အသင်းရဲ့နီးပြပြသူရိုနယ်ကိုမန်ကတော့ဘာစီလိုနာအသင်းမှာလက်ထောက်နီးပြအဖြစ်နဲ့ဆောင်ရွက်ရင်းကနေ၎င်းကိုယ်တိုင်အဂျက် PSV နဲ့ဘလင်စီယာအသင်းမျိုးတွေကိုပါနီးပြချုပ်ပြေးအသွေးရောက်တာဝန်ထမ်းဆောင်ခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်ပြီးခဲ့တဲ့လတတော်ကြာလောက်ကမှစပါးအသင်းရဲ့နီးပြပြသူပိုချက်ဒီနိုကိုလည်းလာမဲနေတီမှာနီးပြပြသူဘာတိုမြူကအမြန်ဆုံးခေါ်ယူသွားဖို့အတွက်ခြေဆက်မှုတွေပြုလုပ်သွားမှာဖြစ်ကြောင်းသတင်းတွေကတော့ဖော်ပြထားတာလည်းဖြစ်ပါတယ်။ စပန်အတင်းကနေထွက်သွားပြီးခဲ့တဲ့ຫນအဝိုင်မှာကလပ်အတင်းလက်မဲ့ဖြစ်နေတဲ့အာဂျင်တီးနားနီပြအပြည့်သူပူချက်ဒီနိုကိုရောလာမဲ့နေဒီမှာဘာတိုမြူက၎င်းကိုယ်တိုင်တွဲဆုံမှုတွေပြုလုပ်သွားမှာဖြစ်ကြောင်းနဲ့အခုလက်ရှိနီပြအပြောင်းလဲကိုပဲအ திக အားုံစိုက်ထားကြောင်းပြောဆိုမှုတွေရရှိထားကြပါဒါကြောင့်၎င်းနောက်ကိုရည်ရွယ်ထားတဲ့နီပြတအုပ်ကိုသာထပ်မံရရှိခဲ့ပြီးစူပါကနောက်ထပ်ကစားသမားခေါ်ယူမှုတွေကိုရောဆက်လက်ပြုလုပ်သွားမှာဖြစ်ကြောင်းဘာတိုမြူကတော့မာကာတင်းစာကိုပြောဆိုမှုတွေပြုလုပ်ထားခဲ့ရတယ်ဖြစ်ပါတယ် နောက်ထပ်တရင်တစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ပြီးခဲ့တဲ့နှစ်ဒီကမှဘီဘီကာအတင်းကတော့စပါအတင်းရဲ့နောက်ခံကစားသမားပြည်သူဂျင်းပါတုံကံကိုခေါ်ယူဖို့အတွက်တရင်နေများစွာထွက်ပေါ်လာရကနေအခုဆိုလို့ရှိရင်တော့အတင်းနဲ့အတူတရားဝင်စာချုပ်ချုပ်ဆိုသွားနိုင်ခဲ့ပြီဖြစ်ကြအောင်ဖော်ပြခဲ့တဲ့တရင်မှာစပါအတင်းနဲ့အတူစာချုပ်တည်ရန်ကုံဆုံခဲ့တာကြောင့်ဘီဘီကာအတင်းကလည်းကောင်းကစားသမားကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ခဲ့တာဖြစ်ပြီးကစားသမားကတော့ပြီးခဲ့တဲ့နှစ်ဒီကစီဒီအေကလပ်အတင်းဖြစ်တဲ့ရိုမာနဲ့တရင်နေများစွာထွက်ပေါ်ခဲ့ပြီးမြောက်ရှိခဲ့ခြင်းတော့မရှိတာလည်းဖြစ်ပါတယ်။ဒါကြောင့်ပေါ်တူဂီလိမ့်တင်းပြကူဖြစ်တဲ့ဘီဘီကာအတင်းကတော့ စပါအင်းတဲ့အေဂျေအင်းရဲ့နောက်ခံကစားသမားဟောင်းဖြစ်သူဘာတုန်ကန်ကူတော့၃နှစ်စာချုပ်နဲ့တူခေါ်ယူနိုင်ခဲ့တာလည်းဖြစ်ပါတယ်။အသက်၃၃နှစ်အရွယ်ရှိပြီဖြစ်တဲ့စပါအင်းရဲ့နောက်ခံကစားသမားဟောင်းဖြစ်သူကုလဲ့ရှိဘီမီကနောက်ခံကစားသမားချန်ပါတုန်ကန်ကတော့စပါအင်းမှာပွဲပေါင်း၃၁၅ပွဲဒီကစားပီးထားနိုင်ခဲ့တဲ့ကစားသမားဖြစ်သလိုဂိုးပေါင်း၁၄ဂိုးဒီတွင်းယူပြီးကအဝါကတ်၄၄ချိန်နဲ့အနီကတ်၃ချိန်ပြသခံထားရတဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်။ ခြေကျင်နောက်တက်မှာအရင်အားထားရတဲ့စပါအသင်းရဲ့နောက်ခံကစားသမားဟောင်းဖြစ်သူကတော့၎င်းအနည်းနဲ့အခုလိုမျိုးစပါအသင်းမှာကာလာရှိချာစွာကစားပီးခဲ့ရတာကို공유မိကြောင်းနဲ့၎င်းကအသင်းပြောင်းသွားတော့လည်းလာမယ့်နှစ်ဒီမှာတော့စပါအသင်းကသူ့ရင်ဘက်ထဲမှာရှိနေမယ်အတင်းတင်းဖြစ်ကြောင်းပြောဆိုခဲ့တာဖြစ်ပြီးအခုလက်ရှိအတင်းတင်းဖြစ်ရရှိလာတဲ့ပြည်ပကအသင်းတွေနဲ့အစွမ်းကုန်ဂျူးစားသွားပြဖို့အတွက်တော့အစီအစဉ်ဖြစ်နေတာဖြစ်ကြောင်းတတိနေကတော့ပေါ်ပြထားတာပါ ဒါကြောင့်ရူမာအသင်းက၎င်းကစားသမားကိုခေါ်ယူဖို့အတွက်ကန့်လန့်မှုတွေပြုလုပ်ခဲ့ပေမဲ့အခုဆက်လို့ရှိရင်တော့ကစားသမားဖြစ်သူပါတွန်ကန်ကတော့ပေါ်တူဂီကလပ်အသင်းတစ်ခုဖြစ်တဲ့အ비ဂါအသင်းထဲတုံးနှစ်သက်တန်းရှိတဲ့စာချုပ်တစ်ရက်ကိုချုပ်ဆိုသွားနိုင်ခဲ့ပြီလည်းဖြစ်ပါတယ် နောက်ထပ်တဲ့နေ့တစ်ခုကိုကြည့်ရမယ်ဆိုလို့ရင်တော့အခုလက်ရှိဘာစီလိုနာအသင်းရဲ့နောက်ခံစာသမားဖြစ်သူဆမ်မီရယ် MTT ကတော့ပြီးခဲ့တဲ့နှစ်တကြီးကချန်ပီယံလိပြိုင်ပွဲမတိုင်ခင်လစ်စဘွမြို့ကိုမထွက်ခွာခင်မှာအသင်းရဲ့စာသမားတွေကိုစစ်စစ်မှုပြုလုပ်ခဲ့ရမှာကိုရိုနာဗိုင်းနဲ့တွေးရှိခဲ့တာကြောင့်လိုက်ပါမသွားခဲ့ရတယ်လို့ဆိုတဲ့တဲ့ဒီမှာဘာစီလိုနာအသင်းကတော့မနီး냐ကမှဘိုင်ယန်မြူးအသင်းကိုရှုံးနေပြီးတော့ ပြည်နိုင်ငံကိုပြန်လဲရောက်ရှိခဲ့တာဖြစ်ပေမဲ့အဲ့ဒီလူစင်းမှာတော့ကိုရိုနာဗိုင်းနဲ့ရှိနေခဲ့တဲ့နောက်ခံကစားသမားဖြစ်သူဆမ်မြူရ် MTT တို့ပါဝင်လိုက်ပါသွားခဲ့ရခြင်းတော့ရှိတာလည်းဖြစ်ပါတယ်။ဒါ့အပြင်နောက်ခံကစားသမားဖြစ်သူ MTT ကိုတော့လာမယ့်နေ့ဒီမှာ PSG အသင်းပါဝင်အေဘာဒန်လိုအသင်းမျိုးတွေကပါခေါ်ယူဖို့အတွက်စောင့်ကြည့်ခြင်းခံနေရတဲ့နောက်ခံကစားသမားတယောက်လည်းဖြစ်ပါတယ်။ဘာစီလိုနာအသင်းကတော့လာမယ့်နေ့ဒီမှာကလပ်အသင်းကိုအလုံးစုံပြောင်းလဲဖို့ကြိုးစားနေတာဖြစ်ပြီးရဲ့အနေနဲ့အသင်းမှာပဲနီးပြသာမှကအသင်းရဲ့အလုံးမလိုလိုတဲ့ကစားသမားတွေကိုရောင်းချဖို့ပြင်ဆင်ထားရမှာနောက်ခံကစားသမားဖြစ်သူဆမ်မြူရ် MTT လည်းပါဝင်နေခဲ့တာလည်းဖြစ်ပါတယ်။ ဒါကြောင့်အခုလိုမျိုးကိုရိုနာပန်းနဲ့တွေ့ရှိခဲ့ပြီးဆိုတဲ့တင်င်းကိုထွက်ပေါ်လာခဲ့တာကြောင့်၎င်းကောင်စိတ်ဝင်စားနေတဲ့ကလပ်တင်းတွေကတော့ကံလန်းမှုတွေအချိန်နေနောက်ဆုတ်ခဲ့ရတာဖြစ်သလိုဂစားသမားဖြစ်သူကိုရိုင်းကတော့ခူးလွတ်လော့စေ၎င်းဟာအမှန်တရားကြီးကောင်းမွန်စွာရှိကြောင်းနဲ့လာမင်းတွေဒီကိုရိုနာပန်းနဲ့ကိုချောပြန့်နိုင်ပြီဖြစ်ကြောင်းပြောဆိုခဲ့တာလေးတည်းဖြစ်ပါတယ် ဘာစီလိုနာသင်းရဲ့နောက်တန်းမှာတော့ကူလက်ရှိ PK နဲ့လင်ကလက်တို့ကအဓိကဦးစားပေးပြီးပွဲထွက်နေကြရတာပြပြီးနောက်ခံကစားသမားဖြစ်သူဆမ်မြူရယ် MTT ကတော့ဒဏ်ရာကြောင့်ပြန်လည်တက်တာလာတဲ့နေ့တွေကစပြီးတော့ကလပ်အသင်းမှာကစားခွင့်ပေးထားခဲ့တဲ့ပွဲကြီးတွေတောင်ကတော့တော်တော်လေးကိုနေနေခဲ့ရတာလည်းဖြစ်ပါတယ်။ဒါကြောင့်ကူလက်ရှိဘာစီလိုနာသင်းရဲ့နောက်ခံကစားသမားဖြစ်သူဆမ်မြူရယ် MTT ကိုလာမယ့်နေ့တွေမှာကိုရိုနာပိုင်းနဲ့ပြောက်ကင်းမြေဆိုပါကတခြားကလပ်အသင်းတွေကတော့ခေါ်ယူဖို့ကြိုးပမ်းနေကြတာကြောင့်ဒီအပြောင်းအရွှေ့ရတကယ်ပဲဖြစ်မြောက်လာမလားဆိုတာတော့စိတ်ဝင်စားဖို့ကောင်းနေကြတာပါ။ နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့ Manchester City အသင်းရဲ့နည်းပြဖြစ်သူပက်ဂွာဒီယိုလာကတော့ဒီနေ့ညမှာကစားမယ့် Champions League Quarter Final Lyon အသင်းနဲ့ပွဲစဉ်မှာအသင်းရဲ့အဓိကတိုက်စစ်ဆင်သမားဖြစ်သူဆာဂျီယိုဂွဲရူကိုပေါဝင်နိုင်မှာမဟုတ်ဘူးဆိုပြီးတော့ပြောဆိုခဲ့တဲ့သတင်းမှပြီးခဲ့တဲ့ဂျွန်လကတည်းကတိုက်စစ်ကစားသမားဖြစ်သူဆာဂျီယိုဂွဲရူကတော့ဘာစီလိုနာပြို့မှာဒုဒဏ်ရခွဲစိတ်ကုသမှုပြုလုပ်နေခဲ့ရတာဖြစ်ပြီးအခုချိန်ထိအဆင်သင့်မဖြစ်သေးတာလည်းဖြစ်ပါတယ် ဒါကြောင့်နိပြပိသူဘက်ကွာရီယိုလာကတော့ဒီနေ့ညမှာကစားမယ့်ပွဲစဉ်မှာဆာဂျီယိုအကွဲတို့ပါဝင်နိုင်တယ်မှမဟုတ်ကြောင်းနဲ့၎င်းကစားသမားရဲ့နေရာကိုအခုချိန်အစားထိုးဝင်ရောက်ကစားနေတဲ့တိုက်စစ်ကစားသမားဖြစ်သူဂျေဆူးကလည်းအကွဲတို့ရဲ့နေရာကိုအကောင်းဆုံးအစားထိုးကစားပေးထနိုင်တာကြောင့်ပြင်ပနာရှိသွားမှာမဟုတ်ကြောင်းပြောဆိုခဲ့တာလည်းဖြစ်ပါတယ်။၎င်းကစားသမားရဲ့နေရာကိုအခုလက်ရှိအစားထိုးဝင်ရောက်ကစားနေတဲ့တိုက်စစ်ကစားသမားဖြစ်သူဂျေဆူးကလည်းအသင်းမှာထိုက်တန်တဲ့ခြေစွမ်းတွေကိုပြသပေးထနိုင်တာကြောင့်နိပြပိသူကွာရီယိုလာကတော့အာခုနေခဲ့ရတာလည်းဖြစ်ပါတယ်။ ဒါပြင်ပြီးခဲ့တဲ့နှစ်တွေကလေကောင်တိုက်ရှိကစားသမားဖြစ်သူဂျီဆုကတော့ရီယယ်မက်ထရစ်အသင်းကိုအနိုင်ရရှိခဲ့တဲ့ချန်ပီယံလိဂ်၁၆အသင်းစဉ်ပွဲစဉ်မှာအကြီးအကျယ်စွမ်းပြတာကစားပီးတဲ့ကစားသမားတယောက်ဖြစ်တာကြောင့်လာမယ့်နှစ်ဒီမှာဒီချီစွမ်းကိုဆက်လက်ထင်မတိုင်းသွားနိုင်ပြီးတော့အသင်းပေါ်မှာများစွာအကျိုးပြုသွားနိုင်မှာဖြစ်ကြောင်းနီပြဖြစ်သူဂွာဒီယိုလာကပြောဆိုထားခဲ့တာလည်းဖြစ်ပါ ဒါပေမဲ့နီဗျာပီတူဂွာဒီယိုလာကတော့ဒီနေ့ညမှာတို့ရှင်းပြိုင်ကစားသွားကြရမယ်လီယွန်အသင်းကတော့အနန္ယရှိဖို့လွဲကူတဲ့အတင်းတင်းမဟုတ်ကြောင်းနဲ့ဂျူဗင်တက်လိုအသင်းမျိုးကိုကျော်ဖြတ်လာခဲ့တာဟာတကယ်ကိုကောင်းမွန်တဲ့အရေးတကြီးရှိလို့သာကျော်ဖြတ်လာခဲ့တာဖြစ်ကြောင်းနဲ့တို့ကဘယ်တော့မှအတင်းတင်းကိုပေါပေါယယနဲ့ယဉ်ဆိုင်သွားမှာမဟုတ်ကြောင်းပြောဆိုခဲ့တာလည်းဖြစ်ပါတယ် စာဂျီယိုကွဲရိုးရဲ့နေရာကိုအကောင့်အုံးအစားထိုးနိုင်တဲ့အခွင့်အလမ်းတရာရှိနေတယ်ဆိုပေမဲ့လန်ယွန်လိုအသင်းမျိုးနဲ့တွဲဆုံခဲ့တာကြောင့်ပေါ်ဆာသွားမှာမဟုတ်ကြောင်းနဲ့လန်ယွန်အသင်းမှာတကယ်ကိုကြီးတွေးပြခဲ့တဲ့ကစားသမားတွေများစွာရှိတာကြောင့်နီပြဖီတူဂွာဒီယိုလာကတော့ဒီနေ့ညမှာအကောင်းဆုံးပုံစံနဲ့ရှင်းပြိုင်သွားမှာဖြစ်ကြောင်းလည်းပြောဆိုမှုတွေတော့ပြုလုပ်ထားခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်တစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့ချန်ပီယံလိဂ် C ပြီးဖိုင်နယ်ပွဲစဉ်ဒီမှာ2005ခုနှစ်ကစတင်ပြီးခရစ်စတီယာနိုရော်နယ်ဒိုတို့မဟုတ်လီယွန်နယ်မက်ဆီတို့ပါဝင်နိုင်ခြင်းမရှိတာဟာပထမဆုံးအချိန်ဖြစ်မြောက်လာခဲ့တဲ့ဆိုတဲ့တင်မ မင်းညာကတော့ဘိုင်ယန်မြူးနစ်အသင်းကို2-0ရှုံးနေပြီးဘာစီလိုနာအသင်းကထွက်ခွာခဲ့ရတာဖြစ်သလိုပြီးခဲ့တဲ့နေ့တွေကဆက်ချောက်အသင်းရှင်ပွဲစဉ်မှာလဲခရစ်စတီယာနိုရော်နယ်ဒိုပါဝင်ထားတဲ့ဂျူဗင်တပ်အသင်းကတော့လီယွန်အသင်းကိုရှုံးနေပြီးတော့ထွက်ခွာခဲ့ရတာလည်းဖြစ်ပါတယ် ဒါကြောင့်၂၀၀၅ခုနှစ်ကစပြီး၎င်းတို့နှစ်ဦးစလုံးဟာချန်ပီယံလိဂ်ဆီမီးဖိုင်နယ်မှာမပါဝင်နိုင်ခဲ့တဲ့ဟာပထမအ우ဆုံးအကျဉ်းဖြစ်လာကြောင်းလေသတင်းတွေကဖော်ပြထားကြတာပါအခုချိန်မှာကမ္ဘာအကောင်ဆုံးကစားသမားနှစ်ယောက်ဖြစ်မှတ်တမ်းမှတ်ရာတွေကဖော်ပြနေကြသလိုလူများကလည်းလက်ခံထားတာဖြစ်တဲ့အကြောင်းဒီကစားသမားနှစ်ယောက်ကတော့၁၀နှစ်တခုကြောကြကြာလောက်ထိဘောလုံးလောကရဲ့အကောင်ဆုံးစုတွေနဲ့ကြီးမားတဲ့ပြိုင်ပွဲတွေမှာ၎င်းတို့နှစ်ယောက်ရဲ့အခြေလက်တွေကပဲလွှမ်းမိုးထားကြတယ်ဖြစ်ပါတယ်ဒါကြောင့် ပြီးခဲ့တဲ့2005အားရာဒီကစပြီးတော့ခရစ်စတီယာနိုရိုနယ်ဒိုကတော့မန်ချက်စတာယူနိုက်တက်နဲ့တင်းနေတဲ့သူချန်ပီယံလိ16အသင်းစီမှာစတင်ပါဝင်နိုင်ခဲ့တဲ့ကစားသမားတစ်ယောက်ဖြစ်တာပြီပြီးခဲ့တဲ့မနီကအခုချိန်ထိတော့ရိုနယ်ဒိုတို့မှမက်ဆီတို့နှစ်ယောက်လုံးကတော့အနည်းဆုံးအနေနဲ့ချန်ပီယံလိဆီမီဖိုင်နယ်ကိုတက်ရောက်သွားနိုင်ခဲ့ကြတဲ့သူတွေလည်းဖြစ်ပါတယ်အခုလက်ရှိအသက်35နှစ်ရွယ်ရိုနယ်ဒိုနဲ့အသက်33နှစ်ရွယ်ကိုရှိလာပြီဖြစ်တဲ့လီယွန်နယ်မက်ဆီတို့ကတော့2005ခုနှစ်ကစပြီးပထမအဦးဆုံးချိန်၎င်းတို့နှစ်ယောက်စလုံးပါဝင်နိုင်クイရှိတဲ့ချန်ပီယံလိဆီမီဖိုင်နယ်ပွဲစဉ်မှာ အမန်တကယ်ရောလာမဲပွဲစီမှာဒီလောက်ထိစိတ်ဝင်စားကြကြကောင်းပါအောင်မလားဆိုတာကတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းနေပါတယ်။ဒါကြောင့်ဘလုံးတစ်ပိုင်းမှာ30နိတစ်ခုကြောကြလူနှစ်ယောက်တည်းလွှမ်းမိုးထားကြတဲ့ပြိုင်ပွဲကြီးကတော့အင်မတန်ကိုလူသစ်တွေနဲ့စိတ်ဝင်စားကြကြကောင်းနေကြတာဖြစ်သလိုအသက်ရွယ်ကလည်း30ကျော်နေပြီဖြစ်တဲ့ကစားသမားနှစ်ယောက်ကတော့လာမဲနေ့ဒီမှာချန်ပီယံလိပြိုင်ပွဲဒီမှာဆက်လက်မြင်တွေ့ရတော့မှာမို့ပဲနောက်နှစ်တွေမှာပြန်လည်ရှင်ပြိုင်မဲ့ချန်ပီယံလိပြိုင်ပွဲဒီမှာရောထက်မှန်တွေးကြည့်ကြရပါအောင်မလားဆိုတာတော့တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းနေကြတာပါဗျ။ နာရဒင်းအကူကိုကြည့်ရမယ်ဆိုလို့ရှင်တော့ဘာစီလိုနာအသင်းရဲ့ပြိုင်တဲ့အများစုကတော့ Twitter ပေါ်မှာ၎င်းတို့ရဲ့လက်ရှိကစားသမားဖြစ်သူကိုတီညူကိုလာမယ့်နေ့ဒီမှာအသင်းကနေရောင်းချခြင်းမပြုချဘူးအတွက်တောင်းဆိုမှုတွေပြုလုပ်ခဲ့ကြတယ်ဆိုတဲ့အထဲမှာခုလက်ရှိဘိုင်ယန်မြူးနစ်အသင်းကိုဘာစီလိုနာအသင်းကနေအငှားတွားရောက်ကစားနေတဲ့ခွင်းလင်းကစားသမားဖြစ်သူကိုတီညူကတော့မနေ့ညကပွဲစဉ်မှာဒုတိယပိုင်း85မိနစ်မှာလူစားဝင်ရောက်ကစားနိုင်ခဲ့တဲ့ဆိုပြီးမဲ့လီယွန်နော့စကီသွင်းခဲ့တဲ့သူနဲ့၎င်းတို့ကိုယ်တိုင်တွေးယူခဲ့တဲ့နှစ်ကူကြောင့်ကစားသမားကလည်းအဲ့ဒီပွဲစဉ်မှာသူ့ရဲ့အခြေသေးကတော်တော်လေးကိုပြောင်းပြောင်းခဲ့တာလည်းဖြစ်ပါ လောမေဩဂတ်စလ31ရက်နေ့မှာပဲဘာစီလိုနာအသင်းကိုပြန်လေရောက်ရှိလာတော့မဲ့ခွင်းလင်ကစားသမားဖြစ်သူကိုတီညိုကတော့အခုလိုမျိုးဘာစီလိုနာအသင်းဘက်ကိုဂိုးသွင်းယူနိုင်ခဲ့ရတာကလည်းကောင်းတွေပျော်ရွှင်မိကြောင်းနဲ့ဘာစီလိုနာအသင်းကတော့အခုလိုမျိုး quarter final ကနေထွက်ကျော်သွားခဲ့ရတာကတော့၎င်းဘာအစီမကောင်းချောင်ပြောစုံမှုတွေပြုလုပ်ထားခဲ့တာပါ နောက်စားရှိခုနှစ်ဇန်နဝါရီလအပြောင်းအရွှေ့မှာလီဗာပူးဒင်းကနေဘာစီလိုနာအသင်းကိုပေါင်145ဒသမ00နဲ့ပြောင်းရွှေ့ခဲ့တဲ့ကိုတင်ယူကတော့ဘာစီလိုနာအသင်းကိုရောက်ရှိပြီးပြင်းချင်းမှာခြေစွမ်းပြသဖို့ yoğun ကြံကြေးရတာဖြစ်တဲ့ပြင်လာမည့်နှစ်ဒီမှာတော့၎င်းကစားသမားကိုရောင်းချဖို့အတွက်တော့ဘာစီလိုနာအသင်းရဲ့အပြောင်းအရွှေ့တောင်းဆိုသူတွေကစီစဉ်ထားကြတာပါ မင်းညကပွဲစဉ်မှာပြသထားကြတဲ့ချည်စွန်းတွေကြောင်တော့ဘာစီလိုနာအသင်းရဲ့အားပေးသူပရိသတ်တွေကတော့လာမင်းနေ့မှာကစားသမားကိုရောက်ချခြင်းမဖြစ်ပဲအသင်းမှာအခြေိမ်ပြသွားကြဖို့ကိုတော့တောင်းဆိုခဲ့ကြတာလည်းဖြစ်ပါတယ်။ကိုတီညိုကတော့ဘာစီလိုနာအသင်းကနေဘိုင်ယန်မြူးနစ်အသင်းကိုအငှားတွားရောက်ကစားခဲ့ကြတာဖြစ်ပြီးပြီးခဲ့တဲ့2019-2020ဘွန်ဒက်လိဂါတရာစီလုံးတော့ဘိုင်ယန်မြူးနစ်အသင်းကိုဂျာမန်ဘွန်ဒက်လိဂါဗလာယာရှိအောင်ဆွမ်းဆောင်ပေးထနိုင်ခဲ့တာလည်းဖြစ်ပါတယ်။ဒါရင်မကသည်ပဲကွင်းလင်ကစားသမားဖြစ်သူဖိလိပီကိုတီညိုကတော့အကယ်၍အခုချန်ပီယံလိပြိုင်ပွဲမှာလားဘိုင်ယန်မြူးနစ်အသင်းနဲ့အတူဘူဆွဲခဲ့ပါက ဘာစီလိုနာအသင်းကတော့၎င်းကစားသမားကချန်ပီယံလိဘ်ဘူဆွေးခဲ့တာကြောင့်လီဗာပူးအသင်းနဲ့၎င်းတို့ရဲ့စာချုပ်ပါသဘောတူညီမှုအရာပေါင်၄.၅သန်းကိုပေးချေသွားကြရမှာလည်းဖြစ်ပါတယ်။ဘာစီလိုနာအသင်းကတော့ဒီပါပူးအသင်းစီကနေ၎င်းကစားသမားကိုခေါ်ယူခဲ့တဲ့ငွေကပေါင်၁၄၅သန်းပေးချေခဲ့ရတာဖြစ်တဲ့လို့အကယ်၍၎င်းကစားသမားကတခြားအသင်းတွေနဲ့တူချန်ပီယံလိဘ်ပွဲတော်ကိုဆွခုနိုင်ခဲ့မယ်ဆိုပါက၎င်းတို့အနေနဲ့အပိုဆုကြေးပေါင်၄.၅သန်းကိုပေးချေဖို့လည်းသဘောတူထားခဲ့တာလည်းဖြစ်ပါတယ်။ ဒါကြောင့်အကယ်၍ကွင်းလယ်ကစားသမားဖြစ်သူဖိလိပီကိုတီညူကသာလာမဲနီတီမှာချန်ပီယံလိဂ်ကိုဘိုင်ယန်မြူးနစ်အသင်းနဲ့တူဆွခုနိုင်ခဲ့တယ်ဆိုပါကဘာစီလိုနာအသင်းကတော့လီဗာပူးအသင်းကိုပေါင်၄.၅သန်းပေးချေသွားရတော့မှာလည်းဖြစ်ပါတယ်။ဒါရီကတော့အော်ကက်စလာ15ရင်းရဲ့နောက်ဆုံးရအားကစားတင်လေးတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ကြအားပေးခဲ့တဲ့ညီအစ်ကိုများအားလုံးကိုကျေးဇူးတင်ပါတယ်။